မင်္ဂလာပါ Focal Progression အစီအစဉ်အနေကြိုဆိုလိုက်ပါရနော်ဒီနေ့ကျွန်တော်ပြောပြမဲ့ Focal Progression က CA Minor FG ဆိုတဲ့ Chord လေးကိုပဲသုံးထားတာပါနော်ဒီချင်းနာမည်က X မရှိလို့အမည်ရပါတယ်ဟိုပထမအောင်ဆုံးမူရင်းကကျွန်တော်မှတ်မိလောက်ဆိုရင်တော့ Playboy တန်းနိုင်ပေါ့သူဆိုခဲ့တဲ့ချင်းပါနောက်ပိုင်းမှာ Messi ဆိုပါတယ်နောက်ပိုင်း Ringo လည်းပြန်ဆိုပါတယ်ဒီချင်းနော်အဲ့တော့ဒီချင်းကိုကျွန်တော်ကဟိုပါပေါ့ဒီဒီနဲ့ဆိုမဲ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော် Carbo second frame မှာပဲတက်ပါတယ်နော် Carbo ဒီ second frame မှာပဲထားပါတယ်ပြီးတော့ကျွန်တော် C family chord တွေနဲ့ကျွန်တော် guide ပါမယ် C minor FG ပေါ့နော်အော်ဒီချင်းကလည်းပြရမယ်ဆိုတော့ C minor FG ပါဒီချင်းရဲ့အထူးခြားချက်ကတော့သူက verse ရာ C minor FG ပါ chorus ကတော့သူက A minor FG C ဆိုပြီးဖြစ်သွားပါတယ်နော် chorus က A minor FG C ပါဒီ chord လေးခုပါပဲနော်သူကဒီချင်းကဒါတချင်းရဲ့ chord တွေပေါ့နော် verse ရာ C minor FG ကိုပြီးပါတယ်ဒီ chorus ကြတော့သူက A minor F G C ပါဒီ chord လေးခုပါပဲเนาะဒါမျိုး chorus ကြတော့သူက A minor F G C ဆိုပြီးဖြစ်သွားပါတယ် verse ကြတော့ C minor F G ပါเนาะအဲ့မှာ verse ကတော်တော်များများနေရာတွေက C minor F G ကနှစ်ပါးစီတီးပါတယ် C နှစ်ပါး A minor နှစ်ပါး F နှစ်ပါးပါအဲ့ chorus လေးနဲ့ဆက်တဲ့နေရာပဲနောက်ဆုံး G နေရာတွေကသူကတစ်ခေါက်တည်းတီးပါတယ်เนาะအဲ့လိုလေးပါပဲเนาะအဲ့ဒါအဲ့ဒီနေရာလေးကိုတဘောပေါင်းရရပါပြီเนาะပြီးတော့သူတီးမဲ့ပုံစံကပေါ့သူက begin style လို့ခေါ်ပါတယ် begin ပေါ့ကျွန်တော်တို့တချို့ကချားလို့လည်းခေါ်ပါတယ်အဲ့တော့ဒုံဒုံချမ်းဒုံချမ်းဒုံချမ်းပေါ့ကျွန်တော်ပြပြပါမယ်เนาะဒုံချမ်းဒုံချမ်းဒုံချမ်းเนาะအဲ့တော့ဘယ်လိုဖြစ်မှာဒုံဒုံချမ်းပေါ့အဲ့တော့ဒုံဒုံချမ်းဆိုတော့ပထမတစ်ခေါက်ဒုံကအပေါ်ပိုင်းကျိုးလေးတွေကိုတီးပြီးတော့ဒုံကကြတော့လက်ကို3 5ပါဖွင့်ပြီးတော့ချမ်းကြတော့အောက်ကိုပြန်ပြင့်လာပါပြီးတော့ဒုံချမ်းဒုံချမ်းပေါ့အဲ့လိုမျိုးပေါ့เนาะအဲ့တော့ down drone app down drone app down app down app ဆိုတဲ့အပုံစံမျိုးလို့ down drone app down app down app ပေါ့နော် down drone app down app down app အတန်နေတဲ့ဆိုရင် down drone chan down chan down chan ပေါ့နော်အဲ့တော့ down drone chan down chan down drone chan down chan down chan အဲ့လိုပြပါနော်အဲ့တော့ကျွန်တော် C minor FG ကိုတပါးစီပဲတီးပြပါမယ် C drone chan down chan down chan D drone chan down chan down F drone chan down chan down chan G drone chan down chan down chanအဲ့လိုပါနော်အိုက်ပုံစံလေးပါเนาะအဲ့ဒါရရင်ကျွန်တော်ဒီသင်းကိုဆိုလို့ရပါပြီတချို့နေရာလေးမှာတော့ဒီလို break လေးတွေနဲ့တစ်ချက်ချက်လေးလုပ်ပြီးတီးတာလေးပဲရှိပါเนาะဒီပုံစံနဲ့မတီးရင်ကျွန်တော်ရဒီ begin ပေါ့ begin စစ်စစ်ဆိုရင်ဒုံဒုံချက်ဒုံချက်ဒုံချက်အဲ့လိုလေးတီးလို့ရပါတယ်เนาะအဲ့ခါကျရင်တော့တော်တီးလို့ပါဒုံဒုံဒုံဆိုတာဒီကျိုးတွေအကုန်လုံးကိုအပေါက်ဆွဲတဲ့ဟာပေါ့ဒီဒုံဒုံဆိုပြီးတော့ပြီးတော့တစ်ခါချက်ဆိုပြီးတော့ပြန်ပြင့်တယ်ပြီးတော့ဒုံချက်ဒုံချက်ခုနနဲ့ခက်စင်နေပါတော့ break တွေပါတာပေါ့လေဒုံဒုံချက်ဒုံချက်ဒုံချက်ဒုံဒုံချက်ဒုံချက်ဒုံဒုံချက်ဒုံချက်ဒုံချက်ဒုံဒုံချက်ဒုံချက်ဒုံချက် C A minor F G နော်အဲ့တော့အဲ့လိုပါအဲ့တော့ကိုအဆင်ပြေတဲ့ပုံစံနဲ့တီးပါပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာတော့ဟိုပါပေါ့အပွင့်လေးနဲ့ပေါ့နော် break မပါတဲ့ပုံစံလေးနဲ့တီးကြည့်ပါမယ်နော်ကြည့်ကြရအောင်နော်ကျွန်တော် intro မှာ C minor FG တစ်ခေါက်တီးပါမယ်နှစ်ပါးစီပေါ့လေ C C A minor A minor F F G Oh oh chit tu ye Mi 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 chit do le lo nei thi me ta lo ma thai me ya bu o o chit tu ye ta lo ma ai me ya bu ye ma mi yang nei de ko le ba lu mya lo ya ma le chin na so ai si li mya pe ba Bemma ai si chi ba ma le The gong joy myo chi ye luan ni Chin na ba ro chi le ye Naw da bai le di pong dan ne be ti ba de no chano ra tu khona pong dan ba be no ai do chorus bi do le a kha ja lo shin The gong joy myo chi ye luan ni Chin na ba ro chi le ye Si Na long da ဒီအကျိုးတန်ရာရှိမေရှင်တော်ဆုံးတည်ရဲ့လားအိုးအိုးလက်အော်ရီတကောင်ကျော်ရဲ့အိမ်မက်ထင်ဝင်လာပြန်နေအို
Minor, F, F, G, G, Long Da,
ိုင်မှာနှလုံးသားဒါကြမှာဒီကိုစီဝင်ရတာပေါ့နော်အဲ့ဒါလေးပါအဲ့ဒါကိုသတိပြုပါအဲ့လိုမျိုးစီမိုင်းနဲ့ဒီတီးပိုင်းနဲ့တီးရင်တချို့တီးပိုင်းညာကြားထဲမှာဆူလို့တမားလေးကတီးလုံးလေးတွေထိနေထဲပါလေအဲ့လိုမျိုးနေရာရလို့ရှင်တော့ကျွန်တော်ဒီစီမိုင်းနဲ့ FG ကိုအကူနေနေတဲ့တီးလို့ရတယ်နောက်မှကုတ်ပါဦးတီးလို့ဟိုပါပေါ့အဲ့လိုကြီးတီးရတာရှည်တယ်ဆိုရင်ချင်နာမာတော့ချင်လေးရေစီဒီပဲထပ်တီးလို့ရပါတယ်နှလုံးသားချီနောင်နဲ့တမှုတရားကျိုးတမှုတရားပါကြပါအိမ်ပိုင်းသားဖြစ်ပါတန်တရားရှိမဲအဖြစ်ပါပါနော်ချီနောင်ဆောင်တည်ရဲ့လာကြည့်ဖြစ်ပြီအော်ဦးလန်းအော်နေစီပြဲရောက်ပါလေတကောင်ကျော်တဲ့အိမ်မဲထဲအိမ်ပိုင်းသားဖြစ်သွားပြီဝင်လာပြန်နေအဖလာကိုအိမ်မဲလဆုံးတည်လန်းနော်နာသွားရင်ဆင်းလေးမြောက်ပေးပါအဲ့လိုပါနော်အဲ့တော့ခုနကမာနဲ့တူတူပါပဲနော်အိမ်မဲလဲဆုံးတည်လန်တော့ဒီလိုတစ်ခါပဲပြီးပါတယ်ပြီးတော့အင်မိုင်းနာကိုဒီလိုလေးချလိုက်ပါတယ်နော်အဲ့တော့အိမ်မဲလဲဆုံးတည်လန်တော့ခင်နာသွားရင်ဆင်းလေးမြောက်ပေးပါဘယ်မှာအိမ်စီချီပါမလဲအဲ့လိုပါနော်အဲ့ဒါပါပဲနောက်တစ်ခုပြောချင်တာကတော့သူက chorus မှာကျွန်တော်က simplify အနေနဲ့E minor F G C ဆိုပြီးတော့ chorus ရဲ့၄ကြောင်းတလုံးကိုကျွန်တော်ကဒီလိုကျွန်တော်ပြောပြတာပါတကယ်ကတော့ပို့ပြီးတော့ပြီးလို့ဆိုလို့ကောင်းရင်တော့ chorus ရဲ့ဒုတိယကြောင်းကတကောင်ကျော်အင်းများချစ်ရဲ့လွမ်းနေနေရမှာ E minor F မတီးပဲနဲ့ E minor D minor ဆိုပြီးပြောင်းပြီးရင်ပို့ပြီးတော့လှပါတယ်เนาะဒီလိုမျိုးလေးပေါ့ကျင်နာသွားအစ်စင်းလေးညပေးပါတော့ F เนาะဘယ်မှာအစ်စင်းရှိပါမလဲဒါ G C ပါတကောင်ကျော်အင်းများချစ်ရဲ့လွမ်းနေအဲ့လွမ်းနေကကျွန်တော်ဒီမိုင်းသားလေးပြောင်းပြလိုက်တာပါနော်အဲ့တော့တကောင်ကျော်အင်းများချစ်ရဲ့လွမ်းနေကျင်နာပါတော့ချစ်လေးရဲ့အဲ့တော့တကောင်ကျော်အင်းများချစ်ရဲ့လွမ်းနေဆိုတဲ့အကြောင်းလေးကအီမိုင်းသားဒီမိုင်းသား G C ဖြစ်သွားတာပါနော်အဲ့ခါကျရင်တော့ chorus နှစ်ကြောင်းကမတူတော့ဘူးဖြစ်သွားတာပါနော်အဲ့တော့ဒီမိုင်းသားလေးတစ်ခုတော့ပြောင်းပြရပါမယ်အဲ့လိုမှမဟုတ်ရှုပ်တယ်ကွာငါတို့မှတ်ရတာခက်တယ် verse ဝင်စီ E minor F G ပဲ chorus ရရင် E minor F G C ပဲဆိုလေ E minor F G C ပဲပေါ့နော်အဲ့လိုလည်းရပါတယ်เนาะအဲ့တော့ကျွန်တော်ပြန်ပြီးပြပါမယ်เนาะဒါကတော့ကျွန်တော်ဒီမိုင်းသားလေးထည့်ထားတဲ့ပုံစံပါနော်ကျင်နာသွားစင်းလေးမြောက်ပေးပါဘယ်မှာအိတ်စီရှိပါမလဲတကောင်ကျော်အင်းများချစ်ရလွမ်းနေကျင်နာပါတော့ချစ်လေးမင်းလေးတဲ့မမီဘယ်မှာအိတ်စီရှိပါမလဲအိုးကျင်နာပါတော့ချစ်လေးအပြင်မဲ့လို့ထင်ပါတယ်ကျွန်တော်နောက်ထပ် full core progression တွေအများကြီးရှာလာပါတယ်အဲဒါကြောင့်ကျွန်တော်ရဲ့နောက်ထပ်အစီအစဉ်တွေကိုစောင့်မျှော်နားဆင်ပါလို့ကျေးဇူးအများကြီးတင်ပါတယ်နော်